မြန်မာနိုင်ငံမှာရှိတဲ့ LGBT တွေဟာမိမိရဲ့ဖြစ်တည်မှုကိုစတင်သိရှိခြင်းကစပြီးတော့ရုပ်ပိုင်းဆိုင်ရာကြံဖတ်မှုတွေ၊စိတ်ပိုင်းဆိုင်ရာကြံဖတ်မှုတွေ၊လိင်ပိုင်းဆိုင်ရာကြံဖတ်မှုတွေနဲ့စီးပွားရေးရာမျက်ထုတ်ခြင်းတွေကိုမိမိရဲ့အိမ်မှာ၊ကျောင်းမှာ၊လုပ်ငန်းဝင်မှာ၊၎င်းတို့ရဲ့ရှင်သန်ရာဘဝတခြားလုံးမှာကြုံတွေ့ခံစားနေကြရပါတယ်။ခေတ်ဆက်ဆက်မှာကျွန်တော်တို့ LGBT တွေဟာခွဲခြားဆက်ဆံဖိနှိပ်ခြင်းတွေများစွာကြုံတွေ့လာရပြီးတော့ကျမတို့ရဲ့လိင်စိတ်ကမ်းညွတ်မှုတွေ၊ကြားမှာဖြစ်တည်မှုတွေနဲ့လိင်ဝိသေသလက္ခဏာတွေကိုလွတ်လပ်စွာထုတ်ဖော်ပြသမှုမရဘဲနဲ့ရှက်ရွံ့စွာပုံကွယ်တိတ်ဆိတ်နေခဲ့ကြရပါတယ်။လက်ရှိ LGBT တွေဟာနိုင်ငံရဲ့နေရာဆုံး၊လုပ်ငန်းခွင်ဌာနအသီးသီးမှာတာဝန်ထမ်းဆောင်တွေကြတာဖြစ်ပြီးတော့၎င်းတို့ပျော်ရွှင်မှု၊သာလွန်ညီမျှခွင့်ရေးတွေရဖို့လုပ်ငန်းခွင်ကြံဖတ်မှုတွေပပျောက်ဖို့လိုအပ်ပါတယ်။သို့မှသာ LGBTQI ကုံလုံးပြည့်ဝတဲ့လှုပ်အားကိုရရှိမှာဖြစ်ပြီးတော့သူတို့ပါဝင်နေတဲ့ကဏ္ဍတွေကဏ္ဍအသီးသီးဟာတိုးတက်မှုတွေများစွာရရှိလာမှာဖြစ်ဒီလိုခွဲခြားဆက်ဆံအကြံဖက်ခံရမှုတွေပပျောက်ဖို့အတွက်ဇိုးရရနေနဲ့ LGBT တွေကိုထည့်သွင်းစဉ်းစားတဲ့ဘဝရတွေကာကွယ်ပေးနိုင်မဲ့ဥပဒေတွေဖွဲ့စည်းသီးသီးနေတဲ့တာလူညီမျှခွင့်ရေးတွေပတ်ဝန်းကျင်အမိသားစုတွေနေနဲ့စိုက်လက်ခံနိုင်မှုတွေပြုလုပ်ပေးဖို့အတွက်များစွာလိုအပ်ပါတယ်ဒါတွေကိုပြောင်းလဲဖြစ်ဖို့အချိန် ကြောက်ရွံ့လာပါပြီ။ကျမတို့ပေါ်မှာပြုလုပ်နေတဲ့အကြံဖတ်မှုတွေကျမတို့ကြုံတွေ့ခံစားနေရတဲ့ချက်တနာတွေရောကြဖို့အတွက်ကျမတို့ရဲ့အတန်တွေကိုမြင့်တင်ဖို့လိုပါတယ်။အကြံဖတ်မှုတွေရောကြဖို့အမုန်းတရားရောကြဖို့တိတ်ဆိတ်ခြင်းကိုဖြိုခွင်းကြပါစို့ရှင်။